ငါချစ်သူအကြောင်းစကားတလေမှာစိတ်ညစ်လို့တခုခုလုပ်ဖို့ဆုံးဖြတ်လုံးဖြစ်ဖို့တားဆီးထားတာသူ့မျက်နှာစုံမထားတဲ့သူ့မျက်နှာကအချိန်တိုင်းမှာဖြောင်းမရအံပြင်းပြီးနေတဲ့ကိုချစ်တော်နှစ်ဖက်ကရေရတဲ့ခီးတခုကိုသွားဖို့ဆုံးဖြတ်သူ့အကြောင်းလေးပြင်းမကြည့်ပဲတွေးကြည့်နေတော့သွားပြခဲ့တဲ့ချိန်လန်းတွေကသူ့ဘက်ကိုပြန်လှည့်တန်ကလေးတွေရှာကြံပြီးတချင်းရေးတဲ့ငါ့ဘဝသူ့မျက်နှာလေးပြ
Yeah.